ကရင်ပြည်နယ် KNL နဲ့ PDF တွေကော့ကရိတ်မျိုးသိမ်းတိုက်ပွဲတိုက်ဖို့အတွက်စီစဉ်နေတဲ့ဖုံးပြောတဲ့အတန်တွေဟိုဗျာကြားဖြတ်ပြီးတော့ခိုးနာထောင်တာဒါတော်တော်လေးအရေးကြီးတယ်ဗောလို့ကြားဖြတ်ပြီးခိုးနာထောင်တာအခုကရင်ပြည်နယ်မှာရှိတဲ့အားလုံးမင်္ဂလာပါ MK မြန်မာမှကြိုဆိုပါရစေကျွန်တော်တို့ရဲ့ရှင်နေဟာဆိုရင်နေ့စဉ်နေဦးတော်လေးနဲ့ပတ်သက်တဲ့သတင်းထိုးသတင်းကောင်းတွေကိုတင်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ရှင်နေလေးကို subscribe လေးလုပ်ပေးအပိုက်တင်တိုင်းသိရအောင်ဘေးနားက notification ခေါင်းလောင်းလေးကိုပါနှိပ်ပေးခဲ့ပါနော်ကျေးဇူးသူများကိုအထူးပဲကျေးဇူးတင်ပါတယ် PDF တွေတိုင်းသားလက်နက်ကနေတစ်ဖွဲ့နဲ့တစ်ဖွဲ့စည်ရေးပလန်ကြီးဆွဲပြီးတော့ဘယ်နေ့ဘယ်ရက်ဘယ်နေရာကဘလို့ပုံစံနဲ့ကြာရင်စိတ်ကြီးတို့ကော့ကရိတ်တို့ဘူးများဝယ်ကြီးတို့ကိုတတ်သိမယ်ဆိုတဲ့ပလန်နေဗျာအဲ့ဒီဖုံးနဲ့ပြောထားတဲ့အတန်ဖိုင်ကြီးเนาะအဲ့ဒါတွေကိုကြားဖြတ်ပြီးတော့နားထောင်လေအဲ့တော့ကြားဖြတ်ပြီးနားထောင်တော့သူတို့ဘယ်နေရာကိုဘယ်လိုပုံစံနဲ့ဘယ်နေ့ဘယ်ရက်ဒီမှာဝင်တိုက်မယ်ဆိုတာသူတို့တိကုံသွားတာပေါ့ဗျာတိကုံတာပေါ့เนาะဒါကြောင့်ကော့ကရိတ်မျိုးသိမ်းတိုက်ပွဲမအောင်မြင်ဘူးပေါ့เนาะမအောင်မြင်ဘူးဘာကြောင့်လဲဟုံးတဲ့ဖြူဟာတွေဆွဲတာပလန်တွေဆွဲတာအဲ့ဒါတွေအကုန်လုံးကိုစစ်တပ်ကကြားဖြတ်နားထောင်ပြီးတော့အဲ့ဒီစည်ရေးဖြူဟာတွေပလန်တွေကိုစစ်တပ်ကကြိုတိသွားတယ်ပေါ့နော်ရန်သူကကြိုတိသွားတယ်အဲ့ဒီအတွက်ကြောင့်ကော့ကရိတ်မျိုးသိမ်းတိုက်ပွဲပျက်စီးဆုံးရှုံးသွားတယ်ပေါ့ဗျာပျက်စီးဆုံးရှုံးသွားတယ်ပေါ့ဒါအသိကိုအရေးကြီးတဲ့သတင်းတစ်ခုပေါ့နော်အခုပြည်တွင်းမှာရှိတဲ့ဒေါ်လာကြီးလက်နက်ကင်အကုန်လုံးတဖုံးလိုင်းနေနဲ့နော်မြေပြင်မှာမျက်နှာချင်းစုံညီထိတ်တိုက်ဆွေးနွေးပြီးတော့စည်ရေးပလန်တွေဆွဲတာမှမဟုတ်ရင်စိတ်မချရတော့ဖုန်းနဲ့ပဲဖြစ်ဖြစ်မက်ဆန်ဂျာနဲ့ပဲဖြစ်ဖြစ်တယ်လီဂရမ်နဲ့ပဲဖြစ်ဖြစ်ဒီလိုဆက်သွယ်ရေးတွေကပြောရင်ဒီဆက်သွယ်ရေးတော်တော်များများကိုမင်းအောင်လိုက်ကထိမ့်ချုပ်ထားတာဆိုတော့မလွယ်ဘူးပေါ့နော်မလွယ်နောက်တစ်ခုကခလေးမြို့နယ်ရန်ကြီးအောင်စခန်းသိမ်းတိုက်ပွဲမှာစကွေးတွေဘက်က16ကောင်တည်ခဲ့တယ်18ကောင်တော့အရှင်လက်လက်ဖမ်းဆီးရရှိတယ်လက်နက်ခဲမီကြောက်အများပြားသိမ်းဆီးရရှိတယ်ဒါဇောင်မူလာပြည်နေစစ်တပ်ကပစ်တဲ့ပန့်တကူပေါ့ဗျာနော်ဇောင်မူလာပြည်နေမှာစစ်တပ်ကပစ်တဲ့ပန့်တကူစကွေး16ကောင်အရှင်လက်လက်18ကောင်ဖမ်းပြီးလက်နက်ခဲမီကြောက်တွေအများကြီးသိမ်းဆီးရမိတယ်ဒါစစ်တပ်ကပစ်တဲ့ပန့်တကူနောက်တစ်ခုကမန္တလေးတောင်တမန်စစ်စီတလအတွင်းကိုစစ်ခွေးပေါင်း95កောင်တည်ဆုံးခဲ့တယ်နောက်တန်ချက်ကာကားနှစ်စီးကိုဖျက်ဆီးနိုင်ခဲ့တယ်လို့စစ်တုံ့ပန်း12កောင်ကိုလည်းဖမ်းဆီးရရှိခဲ့တယ်ဒါမန္တလေး PDF ကစင်နှွဲခဲ့တဲ့တောင်တမန်စစ်စင်ကြီးမန္တလေးပြည်ထောင်စစ်စင်စင်နှွဲခဲ့တဲ့ဒီတောင်တမန်စစ်စင်ကြီးတလအတွင်းမှာစစ်ကွေးပေါင်း100နီးပါးတည်ဆုံးခဲ့တယ်။တန်ချက်ကကနှစ်စီးကိုဖျက်ဆီးနိုင်ခဲ့တယ်။စစ်တုပ်ပန်း12កောင်ကိုအရှင်လက်လက်ဖမ်းဆီးရရှိခဲ့တယ်။ဒါမန္တလေးတောင်တမန်စစ်စင်ရဲ့အောင်မြင်မှုပေါ့ဗျာနော်။နောက်တစ်ခုမန္တလေးမှာဒီကနေ့ရွှေတောင်ပံစစ်စင်ရေးအဖြစ်မန္တလေးပျောက်ကြားပေါ်ယူကြီးတွေကဒီကနေ့စတင်လိုက်တယ်မန္တလေး PDF ကကြတော့
တောင်တမန်စစ်စင်ကြီးဒါမန္တလေး PDL တွေကဖော်ဆောင်တာဗောနော်မန္တလေး UG တွေကဖော်ဆောင်တာကကြတော့ရွှေတောင်ပံစစ်စင်ကြီးဒါဒီကနေ့မှဖော်ဆောင်တာဗောအဲကြောင့်မန္တလေးမှာတောင်တမန်စစ်စင်ကြီးရှိတယ်ရွှေတောင်ပံစစ်စင်ကြီးရှိတယ်တောင်တမန်စစ်စင်ကြီးဆင်နွှဲတာကတလားရှိပြီရွှေတောင်ပံစစ်စင်ကြီးဆင်နွှဲတာကဒီနေ့မှစတင်ပြီးတော့ဆင်နွှဲတာဖြစ်တယ်UG တွေကနော်နောက်တစ်ခုကကယားပြည်နယ်လွိုင်းကောမှာစစ်ကောင်စီတပ်သား15ယောက် KMDN ထံလက်နက်ကျအလင်းဝင်နေတနေ့တနေ့လက်နက်ကျအလင်းဝင်တာတွေပြည်သူနဲ့ပူးပေါင်းတာတွေစစ်တုံးပန်းအဖြစ်ဖမ်းမိတာတွေစခန်းတွေကိုထားပြီးတော့ထွက်ထွက်ပြေးတာတွေမနေဘူးပဲမနေဘူးပဲပေါ့နော်နောက်တစ်ခုကစကိုင်းတိုင်းဟုံမလေးမြို့နယ်ရွှေပြည်အေးမြို့ကိုသိမ့်ပိုင်ရရှိသွားပြီရွှေပီအေးမြို့ဟာအခုညဆုတ်အောင်သွားတယ်ပေါ့နော်ဒီကနေ့ဆောင်းမုံလာဆုတ်တရက်နေပေါ့နော်ဆုတ်အောင်သွားခဲ့ပြီရွှေပီအေးမြို့ကိုတော်လိုင်းလက်နက်ကန်တွေကသိမ့်ပိုင်နိုင်ခဲ့ပြီဒါကြောင့်သခိုင်းတိုင်းဒါမို့အညာဒေသနော်အညာဒေသမှာမြို့ကြီး၄မြို့ဆုတ်အောင်သွားခဲ့ပြီကော်လင်းမြို့ပင်လေဘူးမြို့နောက်ခမ်းပတ်မြို့အခုရွှေပြည်အေးမြို့အညာဒေသမှာမြို့လေးမြို့စုအောင်တယ်ချင်းပြည်နယ်မှာ2မြို့စုစုပေါင်း6မြို့ရှမ်းပြည်နယ်မြောက်ပိုင်းမှာ10မြို့စုစုပေါင်း14မြို့ရှိသွားပါပြီ14မြို့ရှိသွားပါပြီတော်တော်လေးအားရစရာကောင်းတယ်ပေါ့နော်ဒါကြောင့်အညာဒေသကတော်တော်လေးအောင်မြင်တယ်မြို့ကြီး၄မြို့ကိုတိမ့်ပိုင်ရရှိထားတယ်ပေါ့နော်တိမ့်ပိုင်ရရှိထားတယ်နောက်တစ်ခုကဒါတော်တော်လေးကိုရန်သူကအင်အားချိနေတဲ့တည်င်းတစ်ခုပေါ့နော်အခုဆိုရင်မင်းအောင်လိုင်းကတဲယူပို့ဆောင်ရင်ရင်တွင်နဲ့ပါပြည်သူကိုဘုံကျဲတိုက်ခိုက်နေတယ်အခုနိုင်ငံတိုင်းနိုင်ငံတိုင်းမှာစစ်တိုက်ဖို့ထုတ်ထားတာမဟုတ်ပဲနဲ့တဲယူပို့ဆောင်ရင်တော့တဲယူပို့ဆောင်ရင်လေရင်နေပေါ့ဗျာ Y8 Y12 ပေါ့ Y8 တို့ Y12 တို့อ่ะဒါတဲယူပို့ဆောင်ရင်အမျိုးအစားလေရင်နေပေါ့ဗျာเนาะရိတ်ခါပစ္စည်းတွေတဲဖို့အတွက်ထုတ်လုပ်ထားတဲ့ယင်းနေအဲ့ဒီလေယင်းနေနဲ့အခုမဲအောင်လည်းကဘုံကျဲတိုက်ခိုက်နေတယ်တဲ့ပြောချင်တာကသူတို့မှာမြေပြင်စစ်တိုက်เสียစစ်သားဟာအင်မတန်မှနေပါတယ်သူတို့စစ်တပ်ကတနေ့တနေ့ကိုထွက်ပြေးတာသေတာခြေပြက်လက်ပြက်ဒဏ်ရတာလက်နက်ချအလင်းဝင်တာအများကြီးပဲအများကြီးပဲအဲ့တော့အခုနေ့စဉ်နေ့တိုင်းလေရင်နေနဲ့သုံးပြီးတော့ဘုံကျရတယ်အဲ့တော့တဖြည်းဖြည်းလေရင်တွေကပါပန်းလာတယ်ဟင်တနေ့တနေ့ကိုအကြိမ်ပေါင်းများစွာပြန်တန်းနေရတော့လေရင်တွေလည်းပင်ပန်းလာတယ်ပိုင်းလို့တွေလည်းပင်ပန်းလာတယ်အဲ့တော့မဲအောင်လိုင်းကအခုရိတ်ခါတဲ့တဲ့တဲယူပို့ဆောင်ရင်လေရင်တွေကိုပါတုံးဆွဲလာရတယ်ရိတ်ခါတဲ့ကိုထုတ်ထားတဲ့တဲယူပို့ဆောင်ရင် Y8 Y12 အမျိုးအစားရှိတဲ့လေရင်တွေကိုပါဘုံကျဲလေရင်တွေအဖြစ်တုံးဆွဲလာရတယ်ပြည်သူတွေသိစေချင်တာကလေရင်တွေတော်မှာရှိသမျှအကုန်ထုတ်သုံးနေရတယ်လေရင်တွေတော့မှပင်ပန်းနေပြီဆိုတော့တည်င်းကိုပြောပြကြတာပေါ့နော်
နောက်တစ်ခုကသုံးပတ်အတွင်းပေါ့ခုနှစ်သုံးလီ21ရက်ပေါင်း20အတွင်းတစ်လအတွင်းမဟုတ်တော့ရက်ပေါင်း20အတွင်းမှာကိုပြည်သူဘက်ကိုအလင်းဝင်လာခဲ့တဲ့စစ်တပ်ရဲမိသားစုဝင်က300နီးပါးရှိတယ်ဒါရက်ပေါင်း20အတွင်းမှာဒါကြောင့်စစ်တပ်ထဲမှာတနေ့တနေ့လက်နက်ခဲရဲမိကြောက်တွေအစုံအလင်နဲ့ထွက်ပြေးလာပြီးတော့ပြည်သူစီခိုးဝင်အလင်းဝင်တဲ့စစ်တပ်မိသားစုရဲမိသားစုဝင်တွေကတနေ့တနေ့ကိုဒုနယ်တွေအများကြီးပဲအများကြီးတော်တော်များတာရပ်ပေါင်း20အတွင်းမှာကို300ခန့်ရှိပါတယ်နဲတာမဟုတ်ဘောနော်ရပ်ပေါင်း20အတွင်းမှာကို300ခန့်ရှိတယ်မနည်းဘူးပဲဘောနော်မနည်းဘူးပဲဒါကြောင့်ဒီကနေ့နိုဝင်ဘာလ28ရက်နေ့တစ်တုံညာနှစ်ကိုစစ်စည်ရေးရာတလကြော်သွားခဲ့ပြီတစ်တုံညာနှစ်ကိုစစ်စည်ရေး anniversary တလပြည့်အထိတ်အမှတ်နေ့မှာအညာဒေသမှာမြို့ကြီး၄မြို့ချင်းပြည်နယ်မှာ2မြို့ချင်းပြည်နယ်မြောက်ပိုင်းမှာမြို့ကြီး10မြို့စုစုပေါင်းမြို့ကြီး14မြို့ထိကိုသိမ့်ပိုက်ထားနိုင်ခဲ့ပြီချင်းပြည်နယ်မြောက်ပိုင်းတစ်ပိုင်းလုံးကိုလည်းပဲမြောက်ပိုင်းမှာမိတ်တွေကထိန်းချုပ်ထားနိုင်ခဲ့ပြီဟောရခိုင်ပြည်နယ်မှာဆိုရင်လည်းပဲစခန်းပေါင်း40ကျော်သိမ့်သီးရရှိသွားပြီရခိုင်ပြည်နယ်မှာစစ်တပ်ကအုတ်ချုပ်ရည်တွေမှန်သမျှအလုံးဆုံးချုံသွားပြီစစ်တပ်အုတ်ချုပ်ရည်တွေစစ်တပ်ရဲ့ယုံကနာအဖွဲ့အစည်းတွေအကုန်လုံးရပ်တန့်သွားပြီကယားပြည်နယ်မှာလည်းဒီအတိုင်းပဲပေါ့နော်ကချင်ပြည်နယ်မှာလည်းဒီအတိုင်းပဲအညာဒေသမှာလည်းတော်တော်လေးကိုစစ်တပ်ဟာအခြေအနေမကောင်းတော့ဘူးပေါ့နော်ဒါကြောင့်တစ်တုံညာနှစ်ကိုစစ်စစ်ရေးကြီးတလားပြည့်အထိတ်မှတ်မှာရူးတော်လန်ကြီးကသီးသတာကိုအများကြီးပြောင်းလဲသွားတယ်ဒီຫນွေဦးတော်လန်ကြီးကိုအဆုံးသတ်ဖို့အတွက်သူရဲကောင်းအဖြစ်ပေါ်ပေါက်လာတာကမြောက်ပိုင်းမှာမိတ်တွေပဲဖြစ်တယ်တစ်တုံညာနှစ်ကိုစစ်စင်ကြီးပဲဖြစ်တယ်ဒီတစ်တုံညာနှစ်ကိုစစ်စင်ကြီးပေါ်ပေါက်လာလို့သားလဲဘဝလုံးຫນွေဦးတော်လန်ကြီးကအများကြီးပြောင်းလဲသွားတာဖြစ်တယ်ဒါကြောင့်ຫນွေဦးတော်လန်ကြီးပြီးဖို့အတွက်ပြည်သူတွေလိုလားတောင်းတနေတဲ့သူ့ရဲကောင်းဆိုတာတစ်တုံညာနှစ်ကိုစစ်စင်ကြီးပဲဖြစ်တယ်ပြည်သူတွေရဲ့လိုလားတောင်းတမှုကြောင့်တစ်တုံညာနှစ်ကိုစစ်စင်ကြီးပေါ်ပေါက်လာခြင်းပဲဖြစ်တယ်ဒီຫນွေဦးတော်လန်ကြီးကိုအဆုံးသတ်ပေးဖို့အတွက်မြောက်ပိုင်းမဟာမိတ်တွေကပေါ်ပေါက်လာရခြင်းပဲဖြစ်တယ်မြောက်ပိုင်းမဟာမိတ်တွေဆိုတာ AA ရဲ့ TNL ရဲ့ MND ရဲ့သုံးဘွယ်တယ်မဟုတ်ဘူးဘဝလည်းပါတယ်မိုင်းလာလည်းပါတယ် SSPB SSAA လည်းပါတယ်ဒါပေမဲ့တချို့ကနာမည်မထွက်ပါဘူးဒါကြောင့်မြောက်ပိုင်းမှာမိတ်တွေအကုန်လုံးဟာဒီຫນွေဦးတော်လည်းကြီးမှာပါတယ်ဆိုတာဒီကနေ့ဝါတို့ရဲ့လောက်ရဟာလည်းတက်တည်ဖြစ်တယ်လို့ SSPP တို့ရဲ့လောက်ရဟာလည်းပဲတက်တည်ဖြစ်တယ်တက်တည်ဖြစ်တယ်ဒါကြောင့်ဘုန်းတို့ပြည်သူတွေຫນွေဦးတော်လည်းကြီးမပြီးမှမပူနဲ့2023ကုန်ဖို့အတွက်နောက်ထပ်တစ်လလိုသေးတယ်ຫນွေဦးတော်လည်းကြီး3နှစ်ပြည့်ဖို့အတွက်နောက်ထပ်2လကျော်လိုသေးတယ်နောက်လ2လကျော်ဆိုတာဒီပုံစံအတိုင်းဆိုဘာမဆိုအကုန်လုံးဖြစ်သွားနိုင်ပါလေဘာမဆိုအကုန်ဖြစ်သွားအခုတလရဲနဲ့တော်မှနော်မြောက်ပိုင်းမဟာမိတ်တွေအကုန်ပါလာခဲ့တယ်မြောက်ပိုင်းမဟာမိတ်တွေအစွမ်းအစကိုဘုန်းတို့ပြည်သူတွေမျက်ဝါးထင်ထင်မြင်ခဲ့တွေ့ခဲ့ကြရတယ်အဲ့တော့နောက်ထပ်2လဆိုရင်တနင်္ဂနွေလုံးအတိုင်းသာတင်နေလူဦးတော်လည်းကြီးကြပြီးသွားနိုင်တယ်နောက်ထပ်2လဆိုတဲ့အချိန်ဟာမြန်မာနိုင်ငံကြီးတောင်မှပြန်ပြီးတိဆောက်နေမယ်ဆိုရင်နေလို့ရတယ်အဲ့တော့နောက်ထပ်2လဆိုတဲ့အချိန်ဟာဘာမဆိုဖြစ်သွားနိုင်တယ်ပေါ့နော်ဘာမဆိုဖြစ်သွားနိုင်တယ်
ဒါကြောင့်ဘုန်းဘုန်းတို့ပြည်သူတွေຫນွေဥတော်လိုင်းကြီးရဲ့အဆုံးသတ်တိုက်ပွဲကိုတန့်အံ့တော်နဲ့ကြမ်းကြမ်းမမချမ်းချမ်းသာသာနဲ့ကြီးရှုလို့ရအောင်ကိုမိသားစုကိုကိုဂရုစိုက်ကြ။ဘဘအမြဲပြောနေကြစကားရှိတယ်။ကိုကိုကိုကာကွယ်ဖို့ကိုမိသားစုကိုကာကွယ်ဖို့တရင်တွေကိုမျက်ချင်မပြတ်စောင့်ကြည့်ပါနော်။တရင်တွေကိုမျက်ချင်မပြတ်စောင့်ကြည့်မယ်ဆိုရင်လူတော်လည်းရဲ့လှပါတဲ့အဆုံးသက်တိုက်ပွဲတွေကိုဘုံဘုံတို့အိမ်မက်ဆန်ဆန်တက်အံ့တော်မြင်ကြတွေ့ကြရမှာပဲဖြစ်တယ်။အဲဒီလိုတက်အံ့တော်မြင်ရဖို့၃နှစ်လောက်ဘုံဘုံတို့ပေးဆက်ခဲ့ကြရတယ်။အသက်တွေသွေးတွေချွေးတွေနဲ့သုံးနှစ်တော့ပြေးဆက်ခဲ့ကြရတယ်။အေးအဲ့ဒီသုံးနှစ်နီးပါကြာလာတာနဲ့အမျှအခုလိုအောင်ပွဲတွေရလာတာဟာဘုံဘုံတို့ပြည်သူတွေရဲ့စူးစမ်းအားထုတ်မှုကြောင့်ဖြစ်တယ်။ဒါကြောင့်ပြည်သူတွေရဲ့စူးစမ်းအားထုတ်မှုဟာထိုက်တန်ပါတယ်။နော်ထိုက်တန်တယ်။အသက်တွေသွေးတွေချွေးတွေဒီလောက်ပြေးဆက်ပြီးတော့ဒီလောက်အောင်မြင်မှုတွေအများကြီးရခဲ့တာ။အခုဆိုရင်မင်းအောင်လှိုင်ကအင်ဒိုနီးရှားဂျကာတာမြို့မှာအယူဂျီနဲ့စကွဲဝိုင်းမှာစွေးနွေးတဲ့တည်င်းနေတော်ကောလာဟာလာနေတော်မှာဘုံဘုံတို့ပြည်သူတွေနားရဲကိုထွက်လာတာပဲနီးပြည်သူတွေရဲ့နားရဲကိုထွက်လာတာပဲအဲ့တော့မဲအောင်လားအချိန်ဒီမကောင်းတော့ချင်းနေမကောင်းတော့နောက်ဆုံးသူအာကိုထားတဲ့ရုရှားကလည်းအခုဘာသာမှမကြတော့နော်ရုရှားကလည်းသူကိုယ်တိုင်လည်းယူကရိုင်းနဲ့စစ်တမ်းနေရတယ်နောက်တစ်ခုကအစ်စရေးစစ်ပွဲမှာလည်းပဲအစ်စရေးရဲ့ရန်သူသူကူညီနေရတယ်အဲ့တော့ရုရှားကမဲအောင်လိုက်ပဲမလှည့်နိုင်တော့မဲအောင်လိုက်ပဲမလှည့်နိုင်တော့အခုတရုတ်ကလည်းပဲမဲအောင်လိုက်ပဲမလှည့်နိုင်တော့တရုတ်ကလည်းမြောက်ပိုင်းမှာအမေဘက်ကဘုံလူပါဝင်နေတာကိုမတိကျိုးလို့ပြုနေတာကိုဘုံလူပြည်သူတွေတွေ့ရတယ်ပေါ့နော်ဒါကြောင့်မဲအောင်လိုက်ကအဆုံးသတ်ဖို့အတွက်အဖက်ဘက်ကလည်းအချိန်တန်လာတိုင်းဗျာအဆုံးသတ်ဖို့အတွက်ဖက်ဖက်ကနေအချိန်တန်လာတယ်။ဒါကြောင့်ဒီကနေ့ဒီချိန်ဟာမင်းအောင်လာရဲ့အဆုံးသတ်ဖို့အချိန်တန်လာတယ်။